ကိုကတခါမှမသိဘူးတဲ့လူတယောက်ဒါမှမဟုတ်လို့ရှိရင်သိပြီးသားလူတယောက်ကိုလမ်းမှာတွေ့ရဘယ်လိုနှုတ်ဆက်ရမလဲမသိဘူးဆိုရင်တော့ဒီစကားလုံးလေးတွေကိုသုံးလို့ရပါတယ်။ဒါကြောင့်ကိုတွေကမနက်ခင်းတိုင်းမှာတွေ့လို့ဆိုရင်တော့ good morning နေ့လည်ခင်းတိုင်းမှာတွေ့ရင်တော့ good afternoon ညနေမှတွေ့ရင်တော့တွေ့ကြတယ် good evening ပေါ့ဒါမျိုးအရင်ဆုံးအစားချပြီးတော့နှုတ်ဆက်မယ်ပေါ့နော်။ဒီတော့ဒီဆိုလို့ရှိရင်နေ့ကောင်းရလားမေးတော့မယ်နေ့ကောင်းရလားမေးလို့ဆိုရင်တော့ how are you အဲ့လိုမှမဟုတ်ဘူးကိုကဒီနေ့အဆင်ပြေရလားဘယ်လိုလဲဒါမျိုးဆိုရင်တော့ how are you today အဲ့လိုမှမဟုတ်ကိုရမနက်ခင်းတိုင်းတွေ့လို့ညကကောင်းကောင်းအိပ်ပျော်ရလားလို့မျိုးချင်တယ်ဆိုရင် did you sleep well အဲ့လိုမှမဟုတ်ဘာမှပြောစရာမရှိဘူးဆိုရင်တော့အကြောင်းအရာကြီးပြောလို့ရမှာဆိုရင်တော့ရာသီဥတုအကြောင်းအရာကိုပြောလို့ရပါတယ်ဘယ်လိုလေးလဲဆိုရင်တော့the weather is good isn't it the weather is nice today isn't it ဒီမျိုးလေးပြောလို့ရပါတယ်ဒီလာပြီဆိုရင်တော့ဘယ်လိုပြန်ဖြေမှာလဲပြန်ဖြေတဲ့ဟာလေးကတော့ကျွန်တော်တို့မျိုးရှိရပေါ့နော် I'm doing well I'm good pretty good တမျိုးရှိပါတယ်အဲ့တော့ကိုကမေးလာပြီဆိုရင်တော့ကိုကဖြေပြီးပြီဟုတ်ပြီကိုကလည်းသူတို့အကြောင်းပြန်မေးရမယ်ပေါ့နော် how about you တမျိုးလေးနဲ့သူတို့ဘက်ကပြန်ဖြေလာမှာပေါ့နော်အဲ့နောက်ပိုင်းကအစချပြီးတော့ကိုယ်စိတ်ဝင်စားတဲ့တိုက်ဆိုင်တဲ့အကြောင်းအရာလေးတွေကိုဆက်ပြီးတော့ပြောလို့ရပါတယ်ဒီနေ့ကျွန်တော်တို့စားတော့ဆိုင်ရောက်သွားပြီဆိုရင်ဘယ်လိုမှာကြမလဲအတူတူလေ့လာကြမယ်ပေါ့နော်ဓမ္မဥဒုံစားတောင်းကတော့ I like to have တခုခုမှာခြင်းတဲ့ဟာကိုပြောလိုက်မယ် I like to have spicy sausage I like to have chicken I like to have chicken wing ဒါမျိုးတွေပြောလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့တော်ပြီဒါပဲဒါဆိုရင်တော့ that's all အဲ့ဒါမှမဟုတ်ကိုကဆိုင်မှာစားမှာမဟုတ်ဘူးအင်ကိုပါဆယ်ယူသွားမှာဆိုရင်တော့ I will take it away ဒါမျိုးပြောလို့ရပါတယ် okay အဲ့တော့ waiter ဘက်ကရောဘယ်လိုလေးစကားလုံးတွေကြားရမှာလဲ waiter တွေ waitress တွေချက်ကဘယ်လိုတွေကြားရမလဲဆိုရင်တော့သူတို့ကတော့မေးလာမှာပဲ Are you ready to order order လုပ်ဖို့ ready ဖြစ်ပြီလားဒါမှမဟုတ်လို့ရှိရင် would you like something ပေါ့နော်ဒါလေးကိုစားချင်လားသူတို့ကကိုရီးယားတခုမှာလိုက်ပြီးchicken wing မှာလိုက် would you like fried with that အဲ့ဒါနဲ့အတူအလူကြော်ကိုယူမလားဒါမျိုးမေးမှာပေါ့နော် would you like fried with that ကျွန်တော်တို့မှာလိုက်တာနဲ့ like ဖတ်တဲ့ဟာမျိုးကိုသူတို့ကယူအောင်မလားလို့မေးမှာပေါ့နော်။အဲ့မှာမဟုတ်ကိုကမယူတော့ဘူးဆိုရင်တော့ that's all ပြောလိုက်ရပြီ that's all ဆိုရင်တော့ coffee ဆိုင်တို့သွားမယ် restaurant တို့သွားမယ်ဆိုရင်တော့အဆင်ပြေဖို့မျှော်လင့်ပါတယ်။ဘေးဝယ်ရတော့စိုက်တယ်ဒီလိုမျိုးဈေးနှုန်းငွေရမယ်ဆိုတာကိုအင်္ဂလိပ်လည်းမသိဘူးဖြစ်နေတာဒါဆိုရင်တော့ကျွန်တော်တို့အတူတူလေ့လာရအောင်နော်။ဒီမှာဆုံးဈေးမေးတော့မယ်ဆိုရင်တော့ how much it is ဥပမာဒီအင်္ဂလိပ်ကဘယ်လောက်လဲဆိုရင် how much is thisဒီခုနလေးဘယ်လောက်လဲဆိုရင် how much is this shoe ဒီတော့မေးပြီးသွားပြီ discount ရှိလားသိချင်တယ်ဆိုရင်တော့ do you have any discount မေးလို့ရပါတော့နော်အဲ့လိုမှမဟုတ်ကျွန်တော်တို့ကတခြား site လေးချင်တယ် do you have medium do you have plus size do you have XL ဒါမျိုးမေးလို့ရပါတော့နော် site မဟုတ်ဘူးအရာရောတခြားအရာလေးလိုချင်တယ်ဆိုရင်တော့ do you have blue do you have something you like ပေါ့နော်ကိုကြိုက်တဲ့အရာကိုပြောလို့ရတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကယူတော့မယ်စိတ်တက်သွားပြီဈေးကလည်းကြိုက်သွားပြီဆိုရင်တော့ I will take it နဲ့ဒီတဲ့ခါတော့စမ်းဝတ်ကြည့်ချင်လို့ဆိုရင်တော့ဒီလိုမေးလို့ရပါတယ် Can I try it on စမ်းဝတ်ကြည့်လို့ရမှာဆိုတော့စကားလုံးလေးတွေကအသုံးဝင်တယ်လို့ပြောနေပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ် Bye bye